မြန်မာနိုင်ငံဗကြီးပပုအမှုပညာရှင်များအသီးရဲ့ဖိတ်ခေါ်မှုနဲ့နိုင်ငံတကာဗကြီးပညာရှင်ပပုပညာရှင်များပါဝင်တဲ့အဖွဲ့ဟာဒီဇင်ဘာ13ရက်နေ့ကမြန်မာနိုင်ငံကိုရောက်ရှိလာပြီးဒီဇင်ဘာ14ရက်မနက်ပိုင်းမှာတော့ရှီဟောင်းရည်ကျေးမှုအမှုပညာလက်ရာတွေကြောက်ခေတန်ခေပြူခေကုန်းမောက်ခေကကြောက်ဖြစ်ရုပ်ချင်းတွေကိုလေးလာခဲ့ကြပြီးမြမရေကျေးဖို့အမှုပညာနယ်မြေဖြစ်တဲ့ပကံညာဦးပုတ်ပါစတဲ့နယ်မြေများကိုတွားရောက်လေးလာဖို့နေပြည်တော်ကိုဆက်လက်ထွက်ခွာသွားခဲ့ကြပါတယ်။နိုင်ငံတကာကဗကြီးပပုအမှုပညာရှင်တွေအဖွဲ့ကမြမနိုင်ငံရေကျေးဖို့ဒေတာလေးလာရေးခရီးစဉ်အတွင်းမြမရေကျေးမှုနဲ့ပတ်သက်တဲ့အမှုပညာဖန်တီးမှုတွေကိုပူးပေါင်းရေးဆွဲကြမှာဖြစ်ပြီးရေးဆွဲပြီးတဲ့အမှုပညာလက်ရာတွေကိုဒီဇင်ဘာ19ရက်နေ့မှာရန်ကုန်ရှန်ဂရီလာမှာအလုပ်ရုပ်ဆွေးနွေးပွဲနဲ့အတူပြသသွားမယ်အပြင်ပြည်တွင်းပကြီးပညာရှင်တွေရဲ့ပကြီးကားတွေနဲ့နိုင်ငံခြားပကြီးဆရာတွေရဲ့ပကြီးကားတွေကိုပါပြသသွားမှာဖြစ်တယ်လို့သိရပါဗျ။အခုလိုနိုင်ငံတကာကပကြီးပညာရှင်တွေနဲ့မြန်မာနိုင်ငံရဲ့ပကြီးပညာရှင်တွေပူးပေါင်းပြီးအမှုပညာဖလှယ်မှုတွေအလုပ်ရုပ်ဆွေးနွေးပွဲတွေပြုလုပ်ပေးတာဟာမြန်မာနိုင်ငံအတွက်အမှုပညာဖန်တီးမှုပုံမအကောက်လာနိုင်စေမှာဖြစ်တဲ့အတွက်စစ်ဆဲမပြတ်လှုပ်ဆောင်ပေးသင့်ပြီးနိုင်ငံတကာပကြီးပညာရှင်တွေနဲ့အမှုပညာဖလှယ်ရေးရရှိလိုက်တာကတော့မြန်မာနိုင်ငံရဲ့ပကြီးပညာရှင်တွေကပကြီးလက်ရာကိုဦးစားပေးရေးဆွဲပြီးတခြားနိုင်ငံတွေကတော့ဖန်တီးမှုကိုသာဦးစားပေးရေးဆွဲကြတာတွေရှိတယ်လို့ဝါရီပကြီးပညာရှင်ဦးလာထွန်းအောင်ကပြောပါတယ်။ဘယ်လိုရမှာလဲ။လက်ရာတွေကိုလိုက်ကြ။ရေးတာဟုတ်လားဘယ်လောက်ရေးနိုင်လဲ။ဘလောက်လုံးနိုင်တာတဲ့ဒီဘက်ကလည်းဟုတ်ပါဘူးကြွေးခေါ်တော့ဒီကွာအဲ့ဒီမကြွရကျွန်တော်တို့ကဟိုဟိုသူတို့စီကတိလိုက်တဲ့အတိပေါ့ဒါကကျွန်တော်တို့ဒီအချိန်လှုပ်တဲ့အတွက် workshop လှုပ်တဲ့အတွက်ဟိုတိလာတဲ့အတိတွေပေါ့နော်ဒါကဟိုဒီလိုမျိုးဒီကလည်းများများလှုပ်တဲ့များများလှုပ်တဲ့နိုင်ငံတကာကဒီဆရာတွေခေါ်ပြီးတော့ဒီမှာ workshop လှုပ်တာနော်ဆိုတော့ကိုယ်နိုင်ငံထဲမှာရှိတဲ့ဒီဆရာချင်းချင်းတွေကစီပါမှုတော့ဆက်လုပ်တာဒါလုပ်တဲ့နယ်ကိုစားလို့ရှင်းအောင်အမွေနေပြတိုက်ဖြစ်ပြသမယ်ရှင်းအောင်ဥပညာလက်ရာတွေကိုနိုင်ငံခြားဥပညာရှင်တွေအနေနဲ့စိတ်ပါဝေဆားမှုရှိတာတွေတွေ့ရပြီးအခုခရီးစဉ်အတွက်ပထမဆုံးစီစဉ်ဆောင်ရွက်ဖြစ်ခဲ့တာပါလို့ဈေးကမ္ဘာကုမ္ပဏီရဲ့ဥက္ကဋ္ဌဦးခွင့်ရွှေကပြောပါတယ်မနေ့ပိုင်းမှာဟိုတင်းကျင်းမှာရှိတဲ့အကက်မူဇီယံပေါ့လေအဲ့ဒါကိုသွားပြတယ်ပြီးတော့မှအကက်ရုံးရဲ့မူဇီယံပြတယ်ပြီးတော့မှဒီကောက်ခွေအောက်မှာစုဆောင်ထားတဲ့ပစ္စည်းတွေပေါ်ပြတယ်တော်တော်လေးစိတ်ဝင်စားကြတယ်။ဘာလို့သူတို့နဲ့ပတ်သက်တဲ့ပစ္စည်းတွေအများဆုံးပါတယ်ခါကြတော့ဒကာမှာ၃ရက်လုံးလုံးသွားရင်းလာရင်သူတို့ပကြီးဆွဲပဲ။ပကြီးဆွဲပြီးတော့သူတို့ပြန်လာမယ်။ပြန်လာပြီးရင်19ရက်ကြောက်လို့ရှိရင်ဒီမှာပကြီးပြတ်ပြတ်ကပြတ်ဖို့သူတို့ဆွဲလာတဲ့ပစ္စည်းတွေသူတို့လာတာတော့ပမာဟုဆုံးချိန်မဟုတ်ဘူး။နိုင်ငံတကာပကြီးပပုအမှုပညာရှင်တွေနဲ့မြန်မာနိုင်ငံပကြီးပညာရှင်တွေဥပညာဖလှယ်မှုတွဲဆုံပွဲကိုနိုင်ငံအစိုးရဥပညာရှင်ပေါင်း25ဦးလာရောက်ခဲ့ကြပြီးလေးလာရေးခရီးစဉ်ကိုတော့ပြည်တွင်းပကြီးပညာရှင်25ဦးကလိုက်ပါပို့ဆောင်ခဲ့ကြတယ်လို့သိရပါတယ်။ဒီသတင်းကိုစာတွင်ညွှန်ပြလို့မှအင်းညောင်ကပေးပို့တာဖြစ်ပြီးကျွန်မအဖြစ်ဝေကတင်ဆက်ထားတာပါ။